နိုင်ရှိမြမော်ရဲ့ကောင်းစီကျုပ်ကိုဘသူဖြုတ်ဆွဲတာလဲ။အားလုံးမင်္ဂလာပါ။ LF1 Channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့မှတက်ဆက်ပေးမှာကတော့နိုင်ရှိမြမော်ရဲ့ကောင်းစီကျုပ်ကိုဘသူဆွဲဖြုတ်တာလဲဆိုတဲ့အကြောင်းကိုတက်ဆက်ပေးမှာပဲဖြစ်ပါရစေ။ဒီအကြောင်းကိုမပြောခင်မှာကျမတို့ရဲ့ Channel လေးကိုလည်း Subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ရှိမြမော်ကတော့ဇက်ပိုးဇက်ရံတယောက်ဆောင်တယောက်အဖြစ်နဲ့အနုပညာလောကမှာရပ်တည်ခဲ့ပြီးပရိသတ်တွေရဲ့အချက်တွေကိုရှာယူခဲ့တဲ့သူတစ်ယောက်ပဲဖြစ်ပါရစေ။လက်ရှိမှာတော့နိုင်ရှိမြမောကအနုပညာလုပ်တွေထက် live ဈေးရောင်းချတဲ့အလုပ်တွေကိုလုပ်ကိုင်နေခဲ့ပါ යි live ဈေးအလုပ်တွေနဲ့အောင်မြင်မှုတွေပုံမရရှိပြီးအလုပ်တွေအောင်မြင်လာတဲ့နောက်ပိုင်းမှာတော့နိုင်ရှိကအလှူအတန်းတွေကိုလည်းအမြဲဆွသလိုပြုလုပ်နေခဲ့ပါ යි စေတနာကောင်းရင်ကံကောင်းနေဆိုတဲ့အတိုင်းပဲနိုင်ရှိမြမောကလက်ရှိ live ဈေးလောကမှာလေးဘယ်မှတအူးရဲ့လို့တင်စာရလောက်အောင်အထိအောင်မြင်နေရသူလည်းဖြစ်ပါ යි အလုပ်အပေါ်စေတနာထားပြီးဝယ်ယူသူ customer တွေအပေါ်မှာလေးလေးစားမှုရှိရာကြောင့်စင်ရှင်ရတနာတွေကိုလိုက်လွင့်ပြီးရောင်းတဲ့အခါမှာလေတခဏအတွင်းသိမ်းပေါင်းထောင်တဲ့အရှိရောင်းချနိုင်ခဲ့ပါတယ်။နိုင်ရှင်ကလိုက်စင်းနဲ့ချမ်းသာလာခဲ့သူဆိုလည်းမမပါဘူး။ဇက်ပိုးဘဝတော့ကတော့တော်တော်လေးကိုအစာဝိနေရိတ်ခက်ခဲခဲ့ပါတယ်။အခုလိုမျိုးသူမဘဝရဲ့ခက်ခဲကြမ်းတမ်းခဲ့ရာတွေကိုဇက်ပိုးဘဝမှာအနှိမ်ခံအစဲခံဖိနှိပ်ခံရတာတွေကိုဒေါကူမန်ထရီအနေနဲ့ဇွန်29ရက်နေ့မှာကျွန်မဇက်ပိုးဆိုရက်ဖျက်မှန်ဇလန်းကို Lab TV ကနေထုတ်လွှင့်ပြသသွားမယ်လို့ဗီဒီယိုထရိလာကို HDTV ကနေလွှင့်လိုက်တဲ့အချိန်မှာတော့ဗီဒီယိုထဲမှာပါတဲ့ဇဝင်ကံတစ်ခုကြောင့်ဆိုရှယ်မီဒီယာတစ်ခွင်ပွက်လောရိုက်သွားပါတော့တယ်။ထွေလာထဲမှာပါတဲ့ဗီဒီယိုကတော့နမကြီးမင်းသမီးတယောက်ကတကြံဇလန်းရိုက်ဖို့ဇဝင်ကံအတွက်နှိုင်းရှင်ခက်ခက်ခဲခဲမရှိမရှိမဲ့ငွေလေးနဲ့လိုင်းဖော်ထားတဲ့ဇပင်ကိုမလှဘူးဆိုပြီးခေါင်းစည်းကြိုးတွေကိုဆွဲဖြုတ်ပစ်ခဲ့ပါတယ်။ဒီဇဝင်ကံကြောင့်ပရိသတ်တွေကနှိုင်းရှင်ခေါင်းစည်းကြိုးကိုဆွဲဖြုတ်တာဘယ်မင်းသမီးလဲ။ငါတို့တွေ့အောင်ရှာမယ်ဆိုပြီးဒေါသတွေထွက်နေကြတာပဲဖြစ်ပါတယ်။ဆိုရှယ်မီဒီယာမှာလည်းနှိုင်းရှင်ခေါင်းစည်းကြိုးဖြုတ်တာဘယ်မင်းသမီးလဲဆိုပြီးထရန့်ဖြစ်နေပါ යි အဲ့ဒီပုံမှာကြည်တီခင်းဆိုရက် Facebook account ပိုင်းရှင်ကနိုင်ရှင်ကောင်းစီကျိုးဖြုတ်တာကားနဲ့မရှင်ခတ်တခုနဝရက်ဆိုပြီး comment မှာမှတ်လိုက်ပါ යි ဒီမန့်ကို Patricia ကိုစူးရှာနိုင်က no လို့ပြောပြီး reply ပြန်ထားပါ යි စူးရှာနိုင်က no လို့ပြောလိုက်တာကြောင့်တချို့ပရိသတ်တွေကတော့နဝရက်မဖြစ်နိုင်ဘူးလို့ဆိုပါ යි ပရိသတ်ကြီးရောနိုင်ရှင်ကောင်းစီကျိုးဆွဲဖြုတ်တဲ့အမေသမီးကိုဘယ်သူလို့ထင်ပါသလဲရှင်ပရိသတ်ကြီးရဲ့ထင်မြင်ချက်ကိုလည်းဒီ video အောက်မှာပြောသားပေးပါအောင်နော်